မြန်မာနေဆက်အနီမှာတရုတ်လက်တွေ့စည်ရစ်လေးချင်းမှုကိုဒီကနေ့နိုဝင်ဘာ25ရက်နေ့မှာစတင်ပြီလို့သိရပါတယ်။တရုတ်နိုင်ငံတောင်ပိုင်းစစ်ဒေသကြီးတရှိတဲ့တရုတ်မြန်မာနေဆက်တရုတ်နိုင်ငံဖက်ချမ်းမှာလက်တွေ့စည်ရစ်လေးချင်းမှုတွေပြုလုပ်မှာဖြစ်တယ်လို့ဒီကနေ့ဆင်ရောက်သတင်းမှဖော်ပြထားပါတယ်။အဲ့ဒီစည်ရစ်လေးချင်းမှုကို닛စင်လေးချင်းရဲ့အစီအစဉ်အရတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော် PLA ကစာပြီးပြုလုပ်မှာပါ။တောင်ပိုင်းစစ်ဒေသကြီးကြီးတဲ့တပ်ဖွဲ့ဟာ နိုမလ၂၅ရက်နေ့ကနေစပြီးတရုတ်မြန်မာနေဆက်တရုတ်နိုင်ငံဖက်ချန်းမှာလက်တွေ့စီရင်လိချင်းမှုတွေပြုလုပ်သွားမှာဖြစ်ပါတယ်။အဲ့ဒီလိုလေ့ကျင့်မှုဟာအဲ့ဒီဒေသအတွင်းကတပ်ဖွဲ့ရဲ့လင်းမြစွာတုံ့ပြန်နိုင်မှုနေဆက်ဒေသကိုပိတ်ဆို့ထိ ंछ ုံမှုပြစ်ခတ်တိုက်ခိုက်ရေးစွမ်းရည်တွေကိုစစ်ဆင်းနိုင်ဖို့အတွက်ရည်ရွယ်တာဖြစ်တယ်လို့တရုတ်ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA တောင်းပိုက်စစ်ဒေသကြီးသတင်းနဲ့ပြန်ကြားရေးပြောရေးဆိုခွင့်ရှိသူလက်တက်အကြီးတန်းဘုံမှုကြီးထန့်ကျွင်းလီကပြောကြားခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။ တောင်မိုင်းစစ်ဒေသကြီးတပ်ဖွဲ့ဟာရုတ်ချစ်ဖြစ်ပွားလာနိုင်တဲ့အခြေအနေမျိုးမျိုးကိုရင်ဆိုင်ဖို့အသင့်ပြင်ထားမှာဖြစ်ပြီးတော့နိုင်ငံရဲ့အချုပ်အခြာအာဏာနေစစ်ဒေသတည်ငြိမ်ရေးနဲ့ပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်လုံခြုံရေးကိုခိုင်မာသောကာကွယ်ထိုင်ထိုင်တော်မှာလို့သူကပြောကြားခဲ့ပါ